ဆရာတော်အရှင်ဂေါတိတာဘိဝန္တာသည်1320ခုနှစ်တပေါင်းလပြည့်နေ့1959ခုနှစ်မတ်လ23ရက်တနင်္လာနေ့တွင်မြန်မာနိုင်ငံစကိုင်းတိုင်းတဆယ်မြို့နယ်ရွှေနှလုံးကျကြီးရွာခမည်းတော်ဦးထွန်းမြာမဲတော်ဒေါခင်ပုရုမဖွားမြင်သောသားသမီးနှစ်ယောက်တို့တွင်ဒုတိယမြောက်သားရဏဖြစ်ပါသည်ဆရာတော်လောင်းလျာသည်အသက်9နှစ်သားအရွယ်တွင်ရှင်သာမဏေပြုခဲ့ပြီး1959ခုနှစ်ဖေဖော်ဝါရီလ14ရက်ဗုဒ္ဓဟူးနေ့တွင်ကမ်းပလူမြို့နယ်ပိုးစာကုန်းရွာတင်ရွာလက်ထုတ်ကုန်းကျောင်း၌အဖိုးဘုန်းတော်ကြီးဦးတည်သဝင်သားကိုဦးဆက်ပြု၍ဦးဖိုးရေဒေါမြခဲတို့၏ပစ္စယနုကဟကိုခံယူကာယဟန်းဖြစ်သူရောက်ရှိခဲ့ပါသည်အဖိုးဘုန်းတော်ကြီးဦးတည်သဝင်သားနောင်တော်ဒေါက်တာအရှင်ဓမ္မပီယာရေဦးမြို့မင်္ဂလာရာမစာတင်တိုက်ဆရာတော်ဦးအားစာရာဘီဝန်သားအမှုရှိတော်နာယကဆရာတော်များမန္တလေးမြို့မစိုးရင်တိုက်တက်ဆရာတော်ဦးနာယကဘီဝန်သားဦးတီရိန်သာဘီဝန်သားဦးရာဇဓမ္မဘိဝန္တာမစိုးရင်ကျောင်းတိုက်ဟောင်းဆရာတော်ဦးနာယဒာဘိဝန္တာဦးကောဝိဒာဘိဝန္တာဦးစရာတိတာဘိဝန္တာဦးသူမနာဘိဝန္တာပေါင်းမြိုင်ဆရာတော်ဦးအခဝန္တာဘိဝန္တာဖျားကြီးတိုက်ဆရာတော်ဦးဩဘာသာဘိဝန္တာအစရှိသောပရိယတိကျော်မောဆရာတော်များထံတွင်ပရိယတိစာပေများကိုလေ့လာစီးပူးခဲ့ပါသည်။တာဏတစဓမ္မစီယာအစိုးရဇေဒီယင်ကနာပရိယတိကနဝါစကဓမ္မစီယာဝိနယနုကဟဓမ္မစီယာစာမေးပွဲတို့ကိုအောင်မြင်ခဲ့ပါသည်ရေဦးမြို့မင်္ဂလာရာမစာတင်တိုက်၌တာမဏိဘဝဖြင့်စာချပေးခဲ့ခြင်းမန္တလေးမြို့မစိုးရင်တိုက်တဲ့မစိုးရင်တိုက်ဟောင်းတို့၌၎င်းတောင်ကြီးမြို့တဲချင်းကူပရိယတိစာတင်တိုက်၌၎င်းရန်ကုန်မြို့ရှေးတောင်ကုန်းဒါနရိတ်တာ၌၎င်းပရိယတိစာပေများကိုပို့ချပေးခဲ့ပါသည်ဆရာတော်ဒီပြဟန်းဖြစ်စမှာရန်ကုန်မြို့မဟာစီသာနာရိတ်တာတွင်မဟာစီဆရာတော်ဖျားကြီးထံ၌၎င်းပြဟန်းတော်အရမှာမန္တလေးမြို့စိန်ပန်းယတနာဘုံမဟာစီရိတ်တာတွင်ဟန်လင်းဆရာတော်ထံ၌၎င်းပြဟန်းနှဝအရမှာမန္တလေးမြို့မင်းကုန်းကျောင်းတိုက်မဟာဘောဓိရိတ်တာကမထန်းဆရာတော်ထံ၌လယ်ဒီနီးကို၎င်းရန်ကုန်မြို့ရွှေတောင်ကုန်းတာနာရိတ်တာတွင်ပဏိဒာယာမဆရာတော်ကြီးထံ၌၎င်းမော်လမြိုင်မြို့တောင်ဝိုင်းလေးမဟာစီရိတ်တာတွင်ဆရာတော်ဦးအားဒိသထံ၌၎င်းဘူးတင်မြို့နယ်မောင်းထောင်မြေစင်းတော်ရတွင်မြေစင်းတော်ရဆရာတော်ကြီးထံ၌၎င်းဖောက်အောက်တော်ရဆရာတော်ဦးအားစိန်နာထံ၌၎င်းဘလူတော်ပြည့်ဆရာတော်ဦးအရိယဝန္တထံ၌၎င်းနေပြီးတော့အေလာမြို့ဂိုင်းထောက်ဆရာတော်ကြီးထံ၌၎င်းသမထဝိပဿနာတရားများကိုရက်ရှည်လာများစွာကျင့်ကြံအားထုတ်ဤယူခဲ့ပါသည်ဒူတင်ဆောက်တည်ခဲ့သောတုတ်တန်များမော်လမြိုင်မြို့ဖောက်အောက်ရွာချိုင်းတုံမြို့မတရားမြို့နယ်တီဘောမြို့နောင်ချိုမြို့နယ်ကမ်းပလူမြို့နယ်တောင်ကြီးမြို့တောင်ကြီးမြို့နယ်ထိုင်းနိုင်ငံအမေရိကန်နိုင်ငံဖရီမောက်မြို့ညောင်ရမ်းမြို့တဝဲခရိုင်လောင်းလုံမြို့နယ်ငပူတော်မြို့နယ်တဇယ်မြို့နယ်ခင်ဦးမြို့နယ်ကော့တောင်းမြို့များရှိ1ဒေါ်ရတုတ်တန်2ခေမီကတုတ်တန်3ကျော်ပရောင်းမြို့တုတ်တန်4တရုတ်တုတ်တန်5တိုင်းရင်းသားတုတ်တန်6မြို့ထင်ရွာတုတ်တန်9မြေကမ်းရွာတုတ်တန်7တိုင်းရင်းသားတုတ်တန်9မိမျိုးတုတ်တန်10ရွှေညောင်မြင်ရွာတုတ်တန်11ဘောထင်းရွာတုတ်တန်
12 ပိုးစာကုန်းရွာတုတ်တန် 13 တောင်ရွက်ကျန်းရွာတုတ်တန် 14 တိုင်းရင်းသားတုတ်တန် 15 ရွာတိကုန်းရွာတုတ်တန် 16 မဲဆိုင်မြို့တုတ်တန် 19 Holy Spirit Christian တုတ်တန် 18 ဇေယျတုတ်တန် 19 ကျောက်စင်ရွာတုတ်တန် 20 တဘောစိတ်ပြင်ကြီးရွာတုတ်တန် 21 ကရင်ကြီးရွာတုတ်တန် 22 အောက်ကျောက်ဝရွာတုတ်တန် 23 ညောပြင်းရွာတုတ်တန် 24 တင်ငန်းကုန်းရွာတုတ်တန် 25 ပြီးမြို့အင်းကြီးရွာဘာသာပေါင်းစုံတုတ်တန် 26 ကမ်းပလူမြို့ကမ်းပလူတုတ်တန် 29 ရွှေနှောင်းချတုတ်တန် 28 ဗျာကြီးတုတ်တန် 29 ကျောက်တကားမြို့ဝင်းရတုတ်တန် 30 ပဲနယ်ကုန်းမြို့ငမော့တော်တုတ်တန် 31 ခင်ဦးမြို့အောင်သီးတုတ်တန် 32 တန်ဘူတုတ်တန် 33 ဂရုံးတုံတုံတုတ်တန် 34 ချောင်းဝတုတ်တန် 35 ခွနမိုင်းရှိပီဆိုးတုတ်တန် 36 ရှိပီသာတုတ်တန် 36 ဆယ်မိုင်တုတ်တန်များ၌ တုတ်တန်ဒုတိယများကိုစောက်တည်ခဲ့ပါသည်။ အခြားဒုတိယများစောက်တည်ခြင်း မော်လမြိုင်မြို့ဖောက်တော်ရ၌၎င်း ရခိုင်ပြည်နယ်တောင်ပိုင်း ဂျိတ်တော်ရွာနီ ပင်လယ်ရဲတွင်ထိုးထွက်နေသော မတည်တောင်၌၎င်း မတရားမြို့နယ်မြို့ထင်ရွာ မနောဒုက္ခကျောင်း၌၎င်း အခြားဒုတိယများကိုစွမ်းနိုင်တလောက်စောက်တည်ခဲ့ပါသည်။ ရန်ကုန်မြို့ငါးချမ်းပြင်သာရဏရိပ်သာ ရှီတောင်ကုန်းသာရဏရိပ်သာ ကယ်လီဖိုးနီးယားပြည်နယ်ဆန်ဟိုစေးမြို့တထာဂတတရားရိပ်သာ ဖရီးမောင်းမြို့မြတ္တနန္ဒဝိဟာရဓမ္မရိပ်သာ ကဆူဗယ်ရီမြို့မြတ္တနန္ဒဝိဟာရဓမ္မရိပ်သာ စင်ကာပူနိုင်ငံတတိပဌံတရားရိပ်သာများ၌ သမထဝိပဿနာတရားများကိုဟောပြောသင်ကြားပေးခြင်း လူငယ်များကိုဗုဒ္ဓယဉ်ကျေးမှုသင်တန်းများသင်ပြပေးခြင်း ဆန်ဖရန်စစ္စကို ဘေး အရာရင်ရှိသော ဒယ်လီ စီတီ မြို့ ထေရဝါဒ ဓမ္မ အသင်း၌ ဩဝါဒ ဆရာတော်ဖြင့် တာဝန်ယူဆောင်ရက်ပြီးတနေ့တာတရားစခန်းများပြုလုပ်ပေးခြင်းတရားတင်လမ်းများ၌လုပ်ပေးတရားများကိုအဓိကထားပြီးသင်ကြားပေးခြင်းထေရဝါဒဓမ္မကမ္မထမ်းလမ်းစဉ်ဓမ္မတင်လမ်း၌ဇွန်ဖြင့်တောက်ချစနေတနင်္ဂနွေတပတ်၃ရက်တရားများကိုပြုပြုလုပ်ပေးခြင်း ဇွန်ဖြင့်ဆယ်ရက်တရားစခန်းများကိုပြုလုပ်ပေးခြင်း ကနေဒါနိုင်ငံနှင့်အမေရိကန်အချို့ပြည်နယ်များ၌ အခါအားလျော်စွာတရားစခန်းများပြုလုပ်ပေးခြင်း အာရီဇိုနာပြည်နယ် အလိုတော်ပြည့်ရိပ်သာ၌၎င်း ဂျမိကာနိုင်ငံကင်းစတန်မြို့တော် ဓမ္မဒီပကျောင်းနှင့် အခြားမြို့များ၌၎င်း တရားစခန်းများကိုနှစ်စဉ်တရားတင်ပြပေးခြင်း မြန်မာနိုင်ငံတွင်တုတ်တန်သူတင်စောက်တည်ခဲ့သောနေရာများ၌တရားတင်ပြပေးခြင်းထိုင်းနိုင်ငံဖိနန်နီခုံမြို့ပတ္တယာမြို့မင်းဆိုင်မြို့စတော်နေရာများ၌၎င်းတင်းထိုင်ဝမ်နိုင်ငံထိုင်ပင်မြို့နန္ဒာယာမကျောင်းတိုင်းနှင့်ဆန်းရှာမြို့မဟာထေရကတ္တပတရားမြေတောင်၃ရှန်ခမ်းမြို့ပါဝါအော့ဝစ်စတန်မက်ဒီတေးရှင်းစင်တာမှဦးစီးကျင်းပါသောတရားစခန် 4. မြောင်မြင့်ခရိုင်ဆန်ဝမ်းမြို့မိတော်ကျောင်းတိုင်တို့၌၎င်းတရားစခန်းများကိုနှစ်စဉ်ပြုလုပ်ပေးခြင်း 5. ထိုင်ပင်မြို့အဘိဓမ္မာသင်္ကန်းခန်းမှနေအခြားနေရာများ၌မဟာတတိပဋ္ဌာနာတုတ်ကိုသင်ကြားပေးခြင်း၎င်းကိုရီးယားအင်ဒိုနီးရှားမလေးရှားနိုင်ငံပြည်နယ်မြို့မြစ်တာနာနာဝိဟာရဓမ္မရိပ်သာကွာလာလမ်ပူးမြို့အနီး KKB ဘောဓိယာယာမတရားရိပ်သာတို့၌အခါအားလျော်စွာတရားပြသခြင်းများကိုပြုလုပ်ခဲ့ပါသည်။ထုံးဝေပြီးသောစာအုပ်များငြင်းငြင်းစွာညီကြည်စံပါမေတ္တာရောင်ကြီးဖျားရှိခိုး
မှတ်တိုင်များသဘောထားပြည့်သူတို့နှလုံးသားပါရမီကုသိုလ်အတက်ကလေးရတဲ့ရှိစေလိုတရားလုံးမဝင်ခင်ကျူတင်ဖြင့်တရားရောင်ခြင်းဝိရစဉ်တရားချင်ရာယူသားပါလို့ဖြစ်ပါသည်ယခုခါဆရာတော်ဒီပရိယတိပฏิပတ်တိကိစ္စများအများချို့ပြုကိစ္စများကိုပြုလုပ်ဆောင်ရနေပြီးမြတ်တလန္နဝိဟာရဓမ္မရိတ်တာအော့ကလန်ကယ်လီဖိုးနီးယား USA ၌တည်င်းသောနေထိုင်ရရှိပါသည်